နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်905ခါဝေးအပါအဝင်ပုံမှန်5ခုနဲ့ဖန်စီပြီးတရားစွဲဆိုခံထားရတဲ့ရတနာပုံတက္ကသိုလ်ကျောင်းသားတွေကိုအမရပူရာမြို့နယ်တရားရုံးမှာဇန်နဝါရီလ17ရက်နေ့မှာစတင်ရုံးထုတ်ခဲ့တယ်လို့သိရပါဗျ။မတရားပုံမှားတွေနဲ့ဖန်ဆီးခံရတဲ့ចောင်းသားတွေပြန်လွှတ်ပေးဖို့တက္ကသိုလ်38ခုကကိုယ်စားလှယ်ចောင်းသားတွေလာရောက်တောင်းဆိုတာဖြစ်တယ်လို့ရုံးချင်းကိုလာရောက်ဝန်းရံတဲ့ចောင်းသားတွေကပြောပါတယ်။ဒီနေ့လာတဲ့အကြောင်းရင်းကကျွန်တော်ចောင်းသားရမတရားခံနေရ။ចောင်းသားဆိုတာចောင်းသားစိတ်ရှိရှိတော့ကြတော့ဖြစ်ပြပြန်ပြောမှရမယ်။ចောင်းချုပ်ကြီးကသူတို့ကဝင်းကြီးတန်းနိုင်အမင်းကိုသူတို့ရှိုးဖောက်တာ။အဲကြောင့်ចောင်းမင်းမှလည်းငင်းငင်းကဆန္ဒပြတာ၄ချိန်ရှိတယ်။ចောင်းလည်းအချိန်ချင်းတွေးဖို့တောင်းဆိုတယ်။ဒါတော့မမနာတော့ရှောင်ကြီးတယ်။ဆိုတော့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာចောင်းသားတယောက်တတ်ခံရတယ်။လုံချုံကြီးတောင်းနေတဲ့အချိန်ចောင်းသားတယောက်တတ်ခံရတယ်။ဆိုတော့ចောင်းသားကတော့ဒါသူ့ကိုရမျိုးစုပြောတဲ့စကားထဲမှာပါတယ်။ခင်ဗျားတို့ပြည်သူတွေတခုခုဖြစ်တာနဲ့ဒီနိုင်ငံရေးပါတီရေအဲနိုင်ငံရေးလှုပ်ရှားသူတွေကပြောပြရတယ်။ကျွန်တော်ចောင်းသားတွေတခုခုပြင်ចောင်းသားသမဂ္ဂပြောပြရမယ်။ဒါကျွန်တော်တို့ရဲ့တောင်းဝန်ပဲ။ဒါကြောင့်လည်းចောင်းသားသမဂ္ဂဖွဲ့တာ။အဲ့ကြောင့်အဲ့လိုပြောတဲ့ဟာပေါ်မှာပါချုပ်ကနေပြီးတော့ចောင်းသားတယောက်တည်ရအောင်သူ့ရဲ့တောင်းဝန်ယူမှုတောင်းဝန်ခံမှုကင်းမဲ့တဲ့စကားចောင်းသားလည်းသိမှာပဲဆရာလည်းသိမှာပဲ။ဒီစကားပေါ်မှာအရှိခံပြီးတော့လောင်းကမီးရှုပ်ပွဲတွေဖြစ်တယ်ဆိုတော့ဒါတွေကကျွန်တော်တို့ចောင်းသားသမဂ္ဂမှာဒါရာဇဝင်ရှိတာပြီးတာပဲလုံမှာပဲဘာဖြစ်တာလဲဆိုတော့စိတ်ကံစားမှုအရာဖြစ်ပေါ်လာတဲ့ဟာတွေအခုဟိုပြည်သူတွေကအာယုံဆိုင်နေចောင်းသားကမီးရှုပ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ចောင်းသားကမီးရှုပ်တယ်မှန်တယ်ဘာကြောင့်ဖြစ်ခဲ့လဲအကုန်လုံးကလစ်လျူရှုခဲ့လို့ဖြစ်ခဲ့ရတိုင်းဒီလိုမျိုးကိုယ့်ရဲ့ចောင်းသားနေပြီးတော့ဟိုဖြစ်ဖြစ်ချင်းပေးရအတွက်ကိုယ်တိုင်းမှာရှိရအတွက်တိုင်းဆိုရတော့တော်တယ်လေတိုင်းဆိုရပုတ်ချရပါဆိုတော့တိုင်းဆိုရနဲ့ចောင်းချုပ်ကြီးတဲ့မှာဝင်ကြီးတနာရဲ့ညွှန်ကြားစာတွေအခမဲ့ရနာကွန်ညွှန်ကြားစာတွေဖောက်ပြက်ပြီးတော့သူတို့ခွင့်ပြုပေးပြီးတော့ရလာတဲ့ပတ်စံကိုဒီလိုတောင်းဆိုတော့မှဆလစ်တွင်းလာရည်လေတသက်ရှိတာပြီးသားအဲကြတော့အဲ့ဒီကြေတနာတွေကြောင့်ဒီလိုဖြစ်တာဖြစ်တော့ကျွန်တော်ចောင်းသားကြီးကသူတို့ရဲ့ចောင်းသားသမားရဲ့လုပ်ငန်းစဉ်အတိုင်းလုပ်တာမှာမတရားခံလိုက်ရအခုမတရားပုံမှန်အများကြီးတက်ဆွဲအဲ့တော့ကျွန်တော်တို့ကဝန်းရံနေအမြဲတမ်းအသိရှိရဲဆိုတာလာပြီးတော့ရန်ကွာနေလာပြီးဝန်းရံတာကျောင်းသားတဦးလူရဲ့ဓာတ်ထိုးခံရမှုကြောင့်တည်ဆောင်းခဲ့ရခြင်းနဲ့ပတ်သက်ပြီးမန္တလေးတိုင်းအစိုးရအဖွဲ့ရဲ့ဇာပနာအခမ်းအနားပုံစံပြုလုပ်ပြီးဆန္ဒပြခဲ့တဲ့ရတနာပုံတက္ကသိုလ်ကျောင်းသား၃ဦးကိုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုအပါအဝင်ပုံမှန်၅ခုနဲ့အမှုဖွင့်ထားတာဖြစ်ပါတယ်။ဒီဇင်ဘာ28ရက်နေ့ကဆန္ဒပြခဲ့တဲ့ကျောင်းသား၃ဦးကိုဖမ်းဆီးအမှုဖွင့်ခဲ့ပြီးနောက်ဒီဇင်ဘာလ29ရက်မှာအမရပူရာမြို့နယ်တရားရုံးမှာချုပ်ရဲရမန်ရယူခဲ့ကအိုးဘိုအကျဉ်းထောင်သို့ပို့ဆောင်ခဲ့ပါတယ်။ဒီဇင်ဘာ28ရက်ကဖမ်းဆီးရခဲ့တဲ့ကျောင်းသား၃ဦးဖြစ်တဲ့ရန်နာပုံတက္ကသိုလ်ကျောင်းသားများတမကမှာဘာကာတာမဥက္ကဋ္ဌကျော်တီဟရေကျော်ရဲမျိုးဆွေနဲ့ရဲမင်းထွန်းတို့၃ဦးတို့ကိုပြန်လွှတ်ပေးရန်ဆန္ဒပြတောင်းဆိုခဲ့တဲ့ကျောင်းသား၄ဦးကိုလည်းဇန်နဝါရီလ၂ရက်နေ့မှာထပ်မံဖမ်းဆီးခံခဲ့ပါတယ်။